2 ready go 可是爸爸耶。 အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့ Tickle မြန်မာရဲ့teacher ရုပ်ဖြစ်ပါတယ်ရှင်ဒီနေ့မှာကျွန်မရဲ့ကလေးလေးတွေနဲ့အတူတူ Volcano science experiment လေးကိုလုပ်တော့မှာဖြစ်ပါတယ်ရှင်ဒီနေ့ကျွန်မတို့ရဲ့science system ဖြစ်တယ်ပေါ့နော်ဟုတ်တယ် Volcano science experiment ကိုလုပ်တော့မှာဖြစ်ပါတယ် Okay တမီးလေးနာမည်မိတ်ဆက်ပေးပါဦးတမီးနာမည်ဘယ်လိုခေါ်လဲ Judy ပါရှင် Judy လို့ခေါ်ပါတယ် Okay တမီးလေးနာမည်ဘယ်လိုခေါ်လဲတက်ဖြစ်ပါတယ်ရှင်ခက်ခက်နဲ့ဖြစ်ဖြစ်ပါတယ်ကြည့်ဒါဆိုရှင်ပြောပြလိုက်ပါအောင်ဒီ science experiment ကဘယ်လိုလုပ်ရမှာလဲဟုတ်တယ်ဒီခွက်လေးကိုယူလိုက်မယ်ဒီခွက်လေးကိုယူလိုက်မယ်အဲ့ဒါပြီးပြီဆိုရင်တော့ကျွန်တော်တို့လောင်းထည့်ရမှာဖြစ်တယ်ပေါ့နော်ဒီထဲမှာဘာရှိတာလဲပြောပြလိုက်အောင် white color လေးရှိပါတယ်တမီးလေးကန်ချင်အောင်ထဲမှာဘာရှိလဲပျော့ပျော့လေးဟုတ်လားပျော့ပျော့လေးဟုတ်လားဟုတ်တယ်နော်ဒီထဲမှာကျွန်တော်တို့ baking soda လေးကိုထည့်ထားပါတယ်baking soda လေးထည့်တာပြီးတော့ကျွန်တော်တို့ဒီ vegan ထဲမှာတော့ဒါ vinegar အရေးလေးဖြစ်ပါတယ် vinegar အရေးလေးနမ်းကြည့်လိုက်ပါဘယ်လိုလဲမွေးတာလားနန်တာမွေးတာလားနန်တာလားဒါနန်တာလားမွေးတာလားဘယ်လိုအနံ့ရှာလဲနန်တယ်ဖင်ကြီးကနန်တယ်ခန့်ခန့်မွေးတာလားနန်တာလားမွေးခန့်ခန့်မွေးရယ်ဖင်ကြီးကနန်တယ်ဟုတ် vinegar အရေးကိုဒီချိန်က red paint လေးနဲ့ပေါ့နော်ရောထားလိုက်တာဖြစ်ပေါ့ကျွန်တော်တို့ဒီ vinegar နဲ့ carbon နဲ့ဒီ baking soda နဲ့ခုပေါင်းတဲ့အခါမှာ carbon dioxide ထွက်လာပြီးတော့မိတောင်ပေါက်ကွက်လိုမျိုးပုံစံလေးထွက်လာမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ experiment လေးကိုလုပ်သားမှာဖြစ်ပါတယ်ဟုတ်ပြီဒီဖြည်းဖြည်းလေးလောင်းထည့်မယ်နော်တက်တက်ဖြည်းဖြည်းလေးလောင်းထည့်မယ်နော်ကဲထည့်မယ်နော်3 2 ready go โอเคတမီးရထည့်လို့ရတယ်ချင်းလေးနဲ့ထည့်ပေးအောင်မယ်တက်လေးကိုလာထည့်လောင်းထည့်ကြည့်အောင်မလားလောင်းထည့်ကြည့်အောင်မယ်နော်ရောထည့်လိုက်လို့ရပြီထည့်ချလိုက်အောင်ကျူတီတန်းချလိုက်အောင်ကျူတီထည့်လိုက်ဝါဆိုအောင်ဘယ်လိုတောက်ပေးရပြီဗျာခက်ကောင်ထည့်ကြည့်တော့မလား3 2 readyလုံးလို့ရပါလားခက်ခက် 可是爸爸耶。အထက်မှာ baking soda တွေတားလေရဖြူဖြူလေးခုနဖြူမုံမုံလေး baking soda တွေထည့်ထားတာလေနော်ဒါဆိုလို့ရှိရင်ဒီချိန်တို့ baking soda နဲ့ vinegar နဲ့ခုပေါင်းလိုက်တဲ့အခါ carbon dioxide လေးထွက်လာတယ်ဒါကြောင့်မို့ခုနဆိုပြီးတော့ gas တွေထွက်လာတာဖြစ်ပါတယ်ရှင်ထွက်လာလားခက်ခက်ထွက်လာတယ်โอเคပါရှင်ဒါဆိုရှင်ဒီချိန်တို့ရဲ့ Volcano science experiment တွေကတော့ဒီနားမှာပဲပြီးဆုံးသွားပါရှင်โอเคဒါဆိုရှင်မိမိတို့ပြောတဲ့အိမ်မှာပေါ့နော်ကလေးလေးတွေနဲ့ try လို့ရပါတယ်ကျွန်တော်တို့က baking soda ရဲ့ vinegar လေးတွေနဲ့ပါရှင်ဒါဆိုအားလုံးကိုကြည့်စတမားတယ်ဒီနေ့ဘာလို့လိုက်ပါအောင်ဘာလို့လိုက်ပါအောင်ကြည့်ပါဘိုင်ဘိုင်ထက်လို့အောင်မလားဘိုင်ဘိုင်လုံးလိုက်ဘိုင်ဘိုင်လုံးလိုက်ဘိုင်ဘိုင်ထက်လို့ကြအောင်မယ်နော်ခင်ဗျာကျေးဇူးတင်ပါတယ်ရှင်ဘိုင်ဘိုင်တဲ့နဲ့ကြည့်သေးဘိုင်ဘိုင်လုံးရအောင်မမဘိုင်ဘိုင်